Cô cứ mà là lúc đó sẽ một ông cha bị bù. Và lúc mà thì phải chịu bị đen rồi đâu. Thầy thả ra nó, thầy thả ra nó. Tên là du lịch quá. Hello, đi luôn đó hả? Đi là sao anh này đi dùng đi? Ở đâu? Đi chi gì này đi về? Tu ở đâu sao ya vấn đề này ta da? Tu ở nào đâu mà? Ngay cả lúc mới vào đó. Ồ, ba bé thích đi thích ở ngay là đi mà rồi. Ngay mà ya bari ở tuổi này mà sao lưu xuôi ya ông nó mà về. Mà sao lưu xuôi ya ông nó mà về. Klima, nè này có gì quê, bự bia là nè, Klima, bự bia là nè. Ôi các bạn quê, đâu các bạn? Ô, bự bia là nè, nhỉ à, bé là lúc bé con có mà nè. Ô, nhỉ mà phô mà bảo đó. Sao mà chưa để bảo vì lấy sao lúc mía rồi bảo gì? Klima bia quê, thế bảo về, thế mà phô mà bảo đại. Ba là gì? Nhỉ qua qua nè. Hoa trong đầu mà thấy gì đó. À, chúng ta要加吧？ Tôi要加吧嘞，那个。 chúng ta là hoa hồng à, nào kia à mà xí. Lá mà tôi chúng ta xây số bị đâu, mà sao mấy này tôi đâu? Tôi mớiเอาlá nhà này về, chúng ta sao được bảo cái lấy sao được miếng hồng kia à mà xí. Chima bia này quê, chima bia này, hey mà lúc này, mấy quê, con mấy mà còn đi nói biết hàng là, biết qua lại. Hậu đó là quê, hôm mà chỉ đạo đi là bao nhiêu rồi, đằng nào vậy, biết còn lại bảo vậy. Con mấy mà con nói khá mà bảo quê. Bà đi đâu rồi? Con sao cái này cái mà bảo rồi là, tham cái này chắc là. Hậu đây, nhỉ là khá mi, làm màပြောnày. À đây nè. Bỏ sạc áoပြောbà này. À đây bà này. Ô, Ujiro. À đây quá. Thôi tụi mà đi, lưu ta sẽ mà hộp bù. Chúng tôi ở ta vô xa chỉ lưu lại là đấy. Bà lưu mà ta liền chết bì. Bà đi đó. Bà lưu là bà đi rồi. Bà lưu là bà đi rồi. Hả? Anh đâu bà biết là đâu kìa? Bà lưu rồi lá nào bao kìa? Hả? Lá nào bao? Khánh biết là bà lưu là nà. Thì biết là bà lưu là nà.
ခင်ဗျမော်လို့ဘလူးလာနဲ့ကျုပ်တို့ပြဘလူးမလာမောင် ဘာဖြစ်လို့ ပတ်စံပေးတော့ဝယ်ကြည့်သေးတယ်တစ်ထောင်မို့သုံးဝင်နဲ့တမတ်တန် အမေရိကန်ကိုရှင်းတယ်ပြောတယ် ဘယ်ပတ်ကြတဲ့စီးနဲ့ကာလာလေးနဲ့ပုံကောင်းတယ်လားစီးရ အဲ့ပြောတယ်ဟောရာဒီတော့ချောလာနေတဲ့မျိုးသမီးကိုဘလူးမာတယ်ဒီတငယ်အတော့ကိုစိတ်ဆိုးနေပုံရတယ်ဗျ ယောက်ျားတွေကဒီလိုပါပဲဗျာကိုယ့်ရဲ့မိန်းမကိုချစ်နေတော့နတ်သမီးတစ်ပါးလို့တင်စားပြီးမချစ်တော့တာနဲ့ဘလူးမတကောင်လို့ထင်တာပါပဲဗျာ ဟုတ်လောက်တယ် အိုးဦးကြီးတို့ကျွန်တော်ဤစကားတွေကအမှန်နေတာလေးဖြစ်ပေသည်ဦးကြီးတို့အေးလေပြောမယုံကြုံရင်တော့သိကြမှာပေါ့လေသိကြမှာပေါ့ ဘာဖြစ်လာပါတော့တတ်စားပါဗျာအတက်နေစားပါကောတော့ပဲပြီးတော့ကြီး သမျှတက္ကသိုလ်ပြည်ရှင်ဘယေမင်းတရားကြီးတိုင်းကံလှဲ့လူကြည့်ကံထွက်လာသည်လဲနေလေအောင်မြင်းသောမကြံလာရောက်လို့ဖူးမြော်ကြရမည်ထီဖရာအမိန်တော် အာရောကြီး တို့ ကျောင်းရှင်မြင်းကြီးတိုင်းကန်းလာတယ်ဆိုရဲ ဟုတ်ပါ ကျောင်းတော်သားပြီးဖူးမြော်အောင်ဗျာ အမြန်သွားပါ လာသွားမယ်တော့ရဘလူးဆိုတာဟုတ်လောက်တယ်ဗျကိမိကတော့မကြောက်ဘူးဗျလာသူ့အသားမစားရဘရင်အသားတော့မခါတော့ပါဘူးလေ ရှိတာဗောမင်းကြီးရေ တော်ပါဗျာတောင်းဖြားပြပါပဲတောင်းဖြားပြပါပဲဗျာမင်းညာနေအေးအဲ့လိုတောင်းပြပြနဲ့ကြိုးစိုးတယ်ဆိုတော့ကျုပ်ကိုချစ်လို့နေမှာဗောနော် မဟုတ်ရပါဘူးဗျာအလားရင်ဓာန်ရိုက်မှာစိုးလို့ပါလေ ဟာဘာကြီးဘာဒီပြောနေတာတော့ဗျာ ဟုတ်တယ်လေဗျာကျုပ်ကိုယ်နဲ့ရက်ွယ်ရုံစာပုတ်ထားတာ ဒုက္ခ ဟဲ့မင်းကြီး ဗျာ ဘာပဲဖြစ်ဖြစ်ပြည်သူတွေကကျုပ်ကိုတောင်းပြကြိုးစိုးတယ်လို့တော့တရင်းစားလဲတော့အဲ့လိုထဲလိုက်နော် အမတဲ့စားရဲမကပါဘူးဗျာဗျာကျွန်တော်မျိုးအင်တာနက်ပေါ်ပြင်ပေးပါမယ်ဗျာ ဒါပဲ မဟုတ်လေဒီလိုလေးနေကြပြီဟုတ် ဒုက္ခပါပဲဗျာ ဟဲ့မင်းကြီး ဟေးဟာ အင်တာနက်ပေါ်တရင်းစားတဲ့ကိုပြည်သူတွေကကျုပ်ကိုသိချစ်ကြပြီးတော့တောင်းပြဖူးမြော်လာရတယ်လို့အဲ့လိုထဲလိုက်မှတခြားနိုင်ငံတွေကကျုပ်ကိုအဟုတ်ထင်ကြည့်ပြီးတော့ထောက်ပံ့ချေတွေပေးမှာပေါ့ ကိုစောစားနေကြဘာမှမစားနဲ့သူများကြီးအားကိုးနေတာပဲဟုတ်ပါ တရားစားကြတယ်လားသူရောက်စားလို့ကုန်တော့မယ် ကောင်းတော့မယ် ဟဲ့မင်းကြီးတို့ ဟဲ့ရ ဘာပြောလိုက်လဲ တရားစားကြတယ်ရှင်မင်းကြီးရောက်စားလို့ကုန်တော့မယ် အောင်ပါရ
ရောင်းစားတာခမည်းတော်ဝန်ကြီးတွေကျောင်းနိုင်ငံရဲ့တန်ရာစာတတွေကိုရောင်းစားနေတာခမည်းတော်ဝန်ကြီးတွေငါးရကယူတဲ့ကြီးပစုံသိခေါင်းစားကျင်တိုင်းစားခမည်းတော်ဝန်ကြီးတွေစားကျင်တိုင်းစားပြီးရင်ဘယင်ကိုလည်းညှို့ထိုးနော်ခမည်းတော်ကပို့ကျုပ်လည်းပို့ပြီးငါကြီးကြတယ်ကဲတော်ပြီအခုကျုပ်ပဲပြင်ရောက်နေပြောပါဗျာတောင်းမြင့်ဒေသအခြေချလို့ရောက်နေကြောင်းပါဗျာတောင်းမြင့်ဒေသအခြေချမှန်ပါဗျာအေးအဲ့ဟဲ့ပြည်ကြီးဖေရမျိုးလေးပြင်ပြန်လေးပြစုံနေပြီလားဟုတ်ပါစုံနေပြီဟဲ့ဒါဆိုရင်ငါကိုတော်မြတ်စလင်းကြီးမြေတို့ကြေးတော်ကြွကြည့်တော်မူမယ်ကြေးတော်ဖေရရှိမရှိသွားမေးသွားမေးဟဲ့ခင်ဗျာဟိုထုတ်ပါအောင်ဟုတ်ကဲ့အလုံးနဲ့ပြားနဲ့မှားပါမှားเสียအယောင်ကြီးကတူးနေတာကိုတူအောင်ပြရစ်ပါမှာကိုရိုကြီးဗျာဟေးကိုရိုကြီးကဘယ်နဲ့လင်းရှိမရှိအမေခိုင်းတော့လင်းမရှိတော့ကိုရိုကြီးကဘာလို့မလို့ဟာမိဗျာပြတော်ကောင်းပါဘောဟာအမလေးခုကိုမိဗျာက100ကျော်နေပြီ200တော့မပြည့်လေဘူး200ပြည့်အောင်ပါတော်တော့ပါပြီမယားတော်တော့ပါပြီဖေရတော်နိုင်ပါတော်နေဖေရကိုဘယင်ပြတုံးကိုလှုပ်ချင်တာလှုပ်ရတယ်ဘယင်ပြတုံးမိမတွေတယောက်ပြီးတယောက်ယူရတာဘယင်မဟုတ်တော့ဘူးဆိုရင်လမ်းဘေးကဖာသမတော်လွယ်တာမဟုတ်ဘူးလမ်းဘေးကဖာသမကိုရိုကြီးတယ်မလို့ဟောဝင်ကြီးလွယ်တယ်ဖေရအာဒီဆိုဟိုကခေါ်တာဒီကခေါ်တာဟဲ့မင်းကြီးဟဲ့အာတာမိကလင်းရှိမရှိမေးမင်းကြီးဟမ်းမဘူးမင်းကြီးဟမ်းမဘူးအမမဟာကိုရိုကြီးကိုရင်ဆင်းပြီးတော့မင်းရင်ပိုတစ်တော်လေးဗျာအမေးရှိတော့ကိုရိုကြီးဆင်းပြီးတော့မင်းရှိတော့ဘူးပါလားမင်းကြီးဟမ်းမဘူးမှန်ပါဗျာအဲ့တော့ဟဲ့မင်းကြီးမြင်းစကြိုးသွားကဒေချာလုံးတော့မြင်းမဆက်လူမချက်တယ်ရေးကြည့်တယ်လူမဆက်ရှိတယ်နော်စကြိုးမြင်းဆိုစကြိုးနဲ့ပြောတာပါပဲအားကြောင့်ဒီချမ်းသာဆွဲထားမြင်းမဆက်လူမချက်လူမကြတော့ချက်လူမကြတော့ချက်ဟဲ့မင်းကြီးဘာကြီးတော့ချက်မဲကြီးကိုဝေးပြောင်းချက်မြုပ်ဒေတာဘယ်မှာနေတာလဲဇာတိချက်မြုပ်ဘယ်မှာနေတာလဲကျုပ်ကိုယ်တိုင်မင်းမင်းဟိုမင်းကြီးတကယ်မှနာမကတဲ့ဒီဘက်တို့ဟဲ့မင်းကြီးကျုပ်ကိုယ်တိုင်စင်းမင်းမပါပါဗျာဘေးတော့ပါဗျာဘေးတော့ပါဗျာဟဲ့မင်းကြီးဖေးကောင်မလေးလာတာမိကလေးရှိမရှိဒီတငယ်မကိုကျုပ်ကိုယ်တိုင်မင်းမေမှန်ပါဗျအေးအိုလားကွဲပြပြသိစီရအပြိုလားအိုလားအပြိုလားဆိုတော့ကွဲပြသိစီရမယ်အဲ့ဒီကွဲပြကျုပ်ကိုယ်တိုင်မင်းမေ
双
ရှောင်းပေးလို့ကိုမလေးကခုမှပြုတ်ပြုတ်နုနုရှောင်းပေးမယ်လို့ရှောင်းပေးပါဆိုမှငါတော့ဝယ်တော့ရှောင်းပေးပါမိမရတဲ့အများကြီးတဲ့မမေကိုကိုချစ်နာလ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 ာCadena sono prima brilla gane a ci buone qua Namaro li. Oh, namaro. Namaro li. Namaro li. Oh, namaro. Oh, namaro li. Namaro li. Mauno. Mauno chila. Chida bo mauno ye. Namaro li ye. Putapa ayo atwin thuriya. Teke ko thuja ba bi de namaro. Teke ko thuja ba bi de namaro ye. Namaro ye putapa ayo atwin thuriya. Hari ga mauno bhayin daw ma. Shai mu le me le chit twa de namaro ye. Namaro ye putapa ayo atwin thuriya. Hari ga mauno bhayin daw ma. Hari lo shai mu le me le chit twa de. Mauno bin shin ne shi. Horiya, nama kanya la tu za le le. Mau miet da yin kwan nan ma. A chit ban ni pun kwin ya lo. Shin lan aya. Pyin ya ma le. Pyin ya. Kaya tata nyututu ပြောတတ်လိုက်တာအဲ့လိုခရတတာညွတ်တူပြောတတ်တဲ့ဟောဒီနှခမ်းမလေးကိုလေမောင်တော်ပင်ကအဲ့လိုကြိုက်လိုက်ချင်တော့ Mauno. ချာချာ Horiya, la tu za so de. Do tu ma ne sit kin ya le. Mauno de ke chit da lo hou yin la ye. ဟောနမတော်ရေနမတော်နဲ့မောင်တော်ဟာကံကြောင့်ပဲလို့ပေါင်းဖေးရတယ်ဟာဒီကမယားအစ်စ်ကလေးမို့မောင်တော်ကတအားချစ်တာပေါ့တအားချစ်တာပေါ့ Mauno ta chit bi me. Nama ro wa shi ya ro. Sit in ya me ma tin ma bu Mauno ye. နမတော်မောင်တော်ဘင်းကနမတော်ကိုမြောက်စားပြီးပြီလေမိဖုရားဖြစ်မြောက်စားပြီးနမတော်အတွက်ဘာနောင်ကြီးကိုစိတ်မအေးစရာရှိလို့လေနမတော်မိဖုရားဖြစ်နေပြီလေမောင်တော်ရဲ့မိဖုရားအငယ်ဆုံးလေးဖြစ်နေပြီလေ ရှိတာဗောမောင်တော်ရဲ့မောင်တော်မှာနှမတော်အရင်မြောက်စားထားတဲ့မိဖုရားတွေကအများကြီးရှိတယ်မဟုတ်လားလို့ မိဖုရားတွေအများကြီးဟုတ်လားမတော်မမိတော့နမတော်ရေနမတော်နဲ့ဆိုရင်မိဖုရားက200နဲ့မှ1ယောက်မများပါဘူး အေးလေမောင်တော်မှာအဲ့လိုချစ်ရမယ်မိဖုရားတွေကအများကြီးရှိတာဆိုတော့ နမအဲ့ဒီကျန်တဲ့မိဖုရားအယောက်200ဟိုအရင်တော့ဟာနမတော်မရောက်ခင်နမတော်မတွေ့ခင်တော့ဟာသူတို့ဟိုချစ်တာလားခုနမတော်လည်းတွေ့ရောနမတော်လေးလည်းမြင်ရောအဲ့ဒီကျန်တဲ့မိဖုရားတွေကိုလေတစ်ချက်ကလေးတောင်စောင်းလိုက်မကြည့်ချင်တော့ခါတလေတောင်မှအဲ့ဒီမိဖုရားတွေကိုအာတာမဖြေချင်တော့ရှုံးမနမတော်လေးကိုအချစ်ဆုံးမှာနမတော်နော် အဲ့ဒါကြောင့်ခတ်နေတာဗောမောင်တော်ရဲ့နှမတော်ကလေဟောဒီရွှေနန်းတော်ယူနောက်မှလည်းရောက်ပြန်ဒီကြားတဲ့
မောင်တို့ရဲ့ချစ်အားပေါ်လိုတာချင်းတွေကိုခံရတဲ့သူဆိုတော့ဟိုလေမောင်မိပြစီနီယာမတွေရတယ်နှမတော်ကလေးကမာမဆိုပြီးစောင်းကြမြောင်းကြရှမ်းမှုကြမောင်နှမတော်စိုးထိန်နေရတယ်ဖေဟာ ဘာပြောလဲမောင်တော်သိချရတယ်ဟာဒီမယားအစ်ကလေးကိုကျန်တဲ့စီနီယာမမိဖုရားတွေကစောင်းကြမြောင်းကြရှမ်းမှုကြမှာဟုတ်လား ဟုတ်တယ်လေမောင်တို့ ဒီမဲ့နှမတော်မောင်တော်သိချရတဲ့ဟောဒီမယားအစ်ကလေးကိုကျန်တဲ့မိဖုရားတွေကရှမ်းမှုဖို့မဆိုထားနဲ့မျက်စောင်းတစ်ချက်လက်ညှိုးတစ်ချောင်းအထောက်မခံနိုင်ဘူး မောင်တို့မှားနေတယ်မောင်တို့ရဲ့ မိဖုရားတွေကများတော့လက်ညှိုးထိုးတာမှားတော့ဒီလိုထိုးအောင်မျက်စောင်းတစ်ချက်လက်ညှိုးတစ်ချောင်းအထောက်မခံနိုင်ဘူးနမတော်လေးနမတော်အချစ်ဆုံးအဲ့ဒီကျန်တဲ့မိဖုရားတွေမောင်တော်သိချရတဲ့မယားတဲ့ကိုမျက်စောင်းတစ်ချက်လက်ညှိုးတစ်ချောင်းထိုးမခံနိုင်ဘူးချဲရွယ်လက်ညှိုးမျက်စောင်းထိုးတဲ့အဲ့ဒီမိဖုရားအကုန်လုံးမောင်တော်ရဲ့လမ်းဥလံပြလမ်းထိတ်မှထားပြီးနမဟိုဆက်ကလေးဟိုပန်းကန်လေးပကံများလေးဒီလိုလဲတာမြင်မှုရမှာအဲ့ဒီမိဖုရားတွေကိုလမ်းထိတ်မှထားပြီးဟာလိုလဲဟာလိုလဲရှင်းလို့ မောင်တို့ရဲ့ဟိုအဲ့လိုတက်တာဖြစ်တာတော့မလုပ်လိုက်ပါနဲ့မောင်တို့ရဲ့နှမတော်ကလေသွေးတန်ရဲရဲနဲ့မကြည့်ရဘူးဖေဟာ နမတော်မရဘူးမောင်တော်သိချရတဲ့ဟောဒီမယားတိတ်ကလေးကိုကြည့်ကြည့်လိုက်စမ်းအဲ့ဒီကျန်တဲ့မိဖုရားတွေကိုမောင်တော်ကဟိုကနေကိုဖိုးလိုက်လာလိုက် မောင်တော်ရဲ့ဟိုကြားရတာနဲ့ရှင်တော်ပန်းတော်ဖြစ်လို့ပါဗျာအဲ့လိုမလုပ်ပါနဲ့နော်မောင်တော် နမတော်မရှိနဲ့နမတော်နဲ့ပတ်သက်လာရင်မောင်တော်သိချရတဲ့ဟောဒီနမတော်လေးကိုထိကြည့်လိုက်စမ်းအဲ့ဒီကျန်တဲ့မိဖုရားတွေကိုလေမှန်တယ်ဟုတ်တယ်လာတော့ဟိုးကိုင်ရှင်းတယ်မောင်တော်မလုပ်ဘူးမထင်နဲ့အဟုတ်လို့နန်းတော့ ပြောပါနဲ့မောင်တော်ရဲ့နှမတော်ကလေနှမတော်ကြောင့်သူတို့တွေစိတ်ဆင်းရဲတာမင်းချင်ပါဘူးဖေဟာနှမတော်တက်နဲ့လေသူတို့တွေစိတ်ချမ်းသာလက်ချမ်းသာနဲ့ပျော်ရွှင်နေတာပဲမင်းချင်ပါတယ်ဖေဟာ โอ้ဒီနမလေးဘောရာချီလိုက်ချော ဒါမဲ့မောင်တော်နှမတော်ဘာလုံးလုံးစိတ်ချရအောင်လို့မောင်တို့စီကိုအခွင့်အရေးလေးတစ်ခုလောက်တော့နှမတော်တောင်းရစီနော် အခွင့်အရေးတစ်ခုတောင်းနေ မောင်တော်နှမတော်အခွင့်အရေးယူတဲ့တဲ့မိန်းမလို့တော့မောင်တော်မထင်ရဘူးနော် နမလေးမောင်တော်သိချရတဲ့မယားအသိဟောဒီကနောက်ဆုံးမယားလေးကိုအခွင့်အရေးယူတယ်လို့မောင်တော်မထင်ပါဘူးနမလေးနမတော်ဘာလို့ချစ်လဲလို့ပြောလို့နမတော်ဘာလို့ချစ်လဲပြောအင်္ဂါနဲ့ရှိတာအကုန်ကြောင်းသွားပြီပြောအကုန်ထုတ်နေကြတာပဲပြော နှမတော်လိုချင်တာလေဟာဒီတက်ကတော်ပြီတပြီလုံးကိုနှမတော်လက်တွင်းအဲ့နင်းလို့ပေးတော်မူပါဗျာ ဟာဒီတက်ကိုပြီတပြီလုံးနမတော်လည်းအနေရမယ်ဟုတ်လား ဟုတ်တယ်လေမောင်မရဲ့ဒါမှနှမတော်ကလုံးလုံးစိတ်ချမှာမို့ပါမောင်တော်ပေးမယ်မို့လားယင် နမတော်တိုင်းပြည်ဆိုတာကဘယ်ပိုင်တော့မဟုတ်ဘူးကွာ တိုင်းပြည်ဆိုတာဘယ်ရင်ပိုင်တာမဟုတ်လားမောင် ဟုတ်တယ် ဒါဆိုဘယ်သူပိုင်တာလဲယင်မောင်တော် ပြည်သူတွေပိုင်တာနမတိုင်းပြည်ဆိုတာကဘယ်ရင်ပိုင်တော့မဟုတ်ဘူးကွာပြည်သူတွေပိုင်တာပြည်သူပိုင်တဲ့တိုင်းပြည်ကိုမောင်တော်ဖေကကိုယ်တဘောနဲ့ကိုနမတော်ဘယ်ပေးလို့ဖြစ်ပါမလဲနမတော်ဘယ်ပေးလို့ဖြစ်ပါမလဲနမတော်တိုင်းပြည်ဆိုတာကဘယ်ပိုင်တာမဟုတ်ဘူးလေကွာ
ပြည်သူတွေပိုင်မှာပြည်သူပိုင်တဲ့တန်းပြည်ကိုမောင်တော်ဘင်းကကိုယ်သဘောနဲ့ကိုဘေးပြီးလို့ဖြစ်ပါမယ်နမတော်ရေမောင်တော်နားလည်ပြပါနော်စိတ်မကောက်ပါနဲ့နမတော်ရေနမတော်မောင်တော်တိတ်ချပါတယ်နော်စိတ်မကောက်နဲ့နော်ရပါတယ်မောင်တော်ရေဒါဆိုရင်လေဟောဒီနဲတော်အတွင်းမှာရှိတဲ့လူတွေကိုတော့မောင်တော်ပိုင်မှာပေါ့နော်ဟာဒီရွှေနန်းတော်တွင်းမှာရှိတဲ့လူတွေအားလုံးကတော့မောင်တော်ရဲ့လက်ပါစီတွေဆိုတော့မောင်တော်ပိုင်နေလို့တော့ပြောလို့ရတယ်မောင်တော်ပိုင်ပါလေနမမောင်တော်ပိုင်ပါဒါဆိုရင်လေဟောဒီနန်းတော်အတွင်းမှာရှိတဲ့လူတွေပေါ်တော့နမတော်စိတ်ကြိုက်စီရင်ပိုင်ကုန်လေးတော့ပေးတော်မူပါနော်မောင်တော်မောင်တော်ပေးမယ်မို့လားမောင်တော်ပေးမလားလို့မောင်တော်ပေးမလားလို့မောင်တော်တနန်းကလေးကြီးလိုချင်နေတော့နော်လိုချင်တော့ဘောတကယ်လိုချင်တော့နော်တကယ်လိုချင်တော့ဘောမောင်တော်ရဲ့နမတော်လိုချင်နေမှာလို့နမတော်呀，妈喽，妈那个起来，是的，我妈呢？那妈喽，那妈喽，今天那路你路去你哪哪路？路去哪不路？妈那背妈了，妈那把你跑了。နိုင်ငံရေးမပေါ်နေနမတော်တနန်းတော်လုံးကမောင်တော်ရဲ့လက်ပါစီအဲ့တော့နမတော်တိတ်လို့ချင်းနေလားဟင်လိုချင်တာပေါ့မောင်ရဲ့တကယ်လို့ချင်းတာနမတော်ကဒီလောက်လိုချင်းနေမှာတော့နမတော်ယူပေါ့ဘာသာလိုက်တော့မောင်ရဲ့ချစ်နမတော်လေလာမနမတော်ရေမောင်တော်ကကြောက်စရာမဟုတ်ချစ်စရာကြီးချစ်ပါရဲ့မောင်ရဲ့အေးအဲ့တော့ဟာဒီရွှေနန်းတော်ကြီးကိုနမတော်တိတ်လို့ချင်တာလိုချင်တာပေါ့ဒါကြောင့်ဟာဒီရွှေနန်းတော်ကိုနမတော်ဒီနေ့ဒီချိန်ကစဝင်းချင်းတလုံးဝင်ထွက်ချင်တယ်လို့ထွက်တနန်းတော်လုံးနမတော်လက်အောက်ရပ်စီတာဘာသာလိုက်တော့မောင်ရဲ့ဘာသာလိုက်ဘလူဒီမောင်ဝါတို့နားတော်နဲ့ရောက်ရင်ယောက်ျားလုံးမနေကြနဲ့
ရင်စားလို့အရင်မျိုးပြလိုက်ကြပါလားပြ
တွေများကအမောက်အားကိုအားထားပြုကြသည်ကျွန်တော်တို့ပြည်သူတွေပေါ်ငဲ့ညာသောအဖြစ်ဟောဒီတက်ကတော်ပြည်တွင်းစမုံမှာမင်းလို့၍ပေးပါတော့အရှင်ကောင်းပြီလေအများဆန္ဒကအာတန်လာပါတော့တက်ကတော်ပြည်အတွဲစမုံမှာကျွန်ုပ်တရားသဖြင့်မင်းလို့ရင်ပေးပါမည်စိတ်အေးချမ်းကြပြီတော့ယူလို့အရှင်မင်းကြီးဟောင်းတော်ကြီးရောတတ်တော်ရှင်ပါစေအခုမင်းကတော့ခင်ဗျားတို့ကျုပ်တို့ပြည်သူတွေတင်နေမင်းဆိုတော့ကောင်းတော့ပါတယ်နော်စောင့်ကြည့်အောင်လေစောင့်ကြည့်အောင်အခုမှရက်တရားစီမံချက်ကပြီးခါတော့ရှိသေးတယ်ဟုတ်တယ်ဆက်လုပ်တယ်မလားမသိသေးဘူးပြောမယ်လားပြောရတာသူခင်ဗျားလည်းလွယ်တော့မလွယ်ဘူးဗျဘာဖြစ်လို့မလွယ်တာဘာဖြစ်လို့မလွယ်ရမှာလို့အရင်မင်းလက်ထက်တော့ပတ်ဆက်အဝါခံလာတာရှင်းရလေးအောင်မယ်လေဟုတ်ပါဗျာဟုတ်ပါအရင်မင်းလက်ထက်တော့ဘလောက်ဝါခံထားတယ်မပြောနဲ့နန်းတော်ထဲမှာကရောပုံရောကြီးပဲဗျာပုံစော်တွေလည်းနန်းထောင်းနေတာပါပဲဗျာကဲဒါဆိုရင်ကျုပ်တို့တိုင်းပြည်ကြီးအပုတ်တန်တွေကင်းပြီးကောင်းသောဂုဏ်သတင်းတွေနဲ့ထုံသင်းလို့မွဲထူရအောင်ခင်ဗျားတို့ကျုပ်တို့ပြည်သူတွေကဝိုင်းဝန်းအတူတူရိုင်းမင်းလို့ကူညီကြရင်မကောင်းဘူးလားဗျာအကောင်းဆုံးပါဗျာအကောင်းဆုံးပါအခုလိုလေတက္ကသိုလ်ကြီးသာယာအေးချမ်းကြလိမ့်မည်ဒီလိုချစ်တော်ရှာလာပြီတင်မြောက်နိုင်လေပြီဒီလိုတရားလုံးအပြုံးမဆင်နိုင်ပြီတရားမင်းဘယင်မကင်းစင်တော်တိုင်းပြည်ဖွံ့ဖြိုးပြီကိုဝင်းတော်တို့ဇပွဲကကောင်းညို့မြော်ကြီးတက္ကသိုလ်ကြီးဒီသလင်းမတည်တင်ခဲ့ပြီအိုးပြည်သူပေါင်းတို့တနာစရိတ်တွေကိုအလိုလိုက်လို့မိုက်မောင်တွင်းကိုသက်ဆင်းပြီးတော့ဆင်းရဲခြင်းဆိုတဲ့ဒုက္ခတွေပဲမှုချရကြရမှာမို့တရားသတိထားရှိကြပြီတော့ပြည်သူတို့ဟဲ့မင်းကြီးများဒီတိုင်းကပြည်သူတွေပဲပိုင်တာမို့ပြည်သူတွေပိုင်တဲ့ဒီနိုင်ငံတော်ပေါ်မှာသစ္စာတရားစောင့်သိပြီးမတရားသဖြင့်လိုချင်မှုဆိုတဲ့ဆန္ဒရမတ်တွေကိုဖြောက်ပြပြီးရမတ်ဤသားကောင်မဖြစ်ရလေအောင်တန်းပြည်ကောင်းအောင်ပြည်သူနဲ့အတူကြိုးပမ်းဆောင်ရွက်ကြပါလို့မင်းကြီးတို့တော်ရှင်မြတ်ညီလာကဆဲတော်မင်းမင်းမြတ်ဘာကြီးတော့အရင်တကောက်ကဘလူးစားကြတယ်ဘဝကြီးတော့မပေါ့လားအခုလိုလေတက္ကသိုလ်ကြီးသာယာအေးချမ်းကြလိမ့်မည်ဒီလိုချစ်တော်ရှာလာပြီတင်မြောက်နိုင်လေပြီဒီလူတရားလုံးအပြုံးမဆင်နိုင်ပြီ
ya me veía más que sin ay mi mundo mi como no se juega con yo de que tu vida matan de de que tu vida matan de que tu vida